ဆင်ဝဲမှုကြည်လင်တောက်ပါတဲ့အသားရေပိုင်ဆိုင်မှုအတွက် Triple Action Whitening Formula Bawine and Nano 5 အာဇာနည်နဲ့ထိမ့်မှတ်နေတဲ့ထုတ်ဝေဖို့ကြေညာထားတဲ့ဗိုလ်ချုပ်အောင်ဆန်းရုပ်ပုံပါ900ရံငွေဆက်ကူတွေကိုဇူလိုင်လ22ရက်နေ့မှာပြည်သူတွေထံဖြန့်ဝေလိုက်ပါတယ်။ဒါဟာ NLD အစိုးရလက်ထက်မှာဗိုလ်ချုပ်အောင်ဆန်းရုပ်ပုံပါငွေဆက်ကူတွေကိုဒုတိယအကြိမ်ရိုက်နှိပ်ထုတ်ဝေတာပါ။ဗိုလ်ချုပ်အောင်ဆန်းရုပ်ပုံပါတထောင်နဲ့ငွေဆက်ကူတွေကိုပြီးခဲ့တဲ့လွတ်လပ်ရေးနေ့ဇန်နဝါရီလ၄ရက်နေ့က ဆယ်စုနှစ်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ဖြစ်ပြန်လည်ထုတ်ဝေခဲ့ပြီးယခုဒုတိယအကြိမ်ဖြစ်900ရံကိုထုတ်ဝေတာဖြစ်ပါတယ်။ဝမ်းသာပြီတာပေါ့နော်ဗိုလ်ချုပ်ပုံတွက်လာကြပြီဆိုတော့လေအဲ့ဒါကြောင့်မို့အန္တရာယ်လိုချင်လို့လာလဲရရတာပါဗိုလ်ချုပ်ပုံကကိုယ့်ရဲ့ဖခင်ကြီးဆိုတော့အမတ်တရားနေသိမ်းထားခြင်းလို့ပါပဲခွဲ့ဗိုလ်ချုပ်ပုံပါငွေဆက်ကူတွေကိုလက်ရှိသုံးဆ
rang wi sat ku ri go pi du ri la the pu mu yau shi aw a ngain sa win nan nu ye pin sin la sa dui de ma da ba de the twin pi twa me lo nai ga no bahu ban ga chin nya tha ba de da bi me pi du ri ga do taw nan lo myo ma ya lai ma go so yin lo la yau tan si le le ja da go twet mya bi a cha daw ngwe sat ku ri go le bo chou poun ne yakhu lo thau be se chin ne lo ngain sa win nan tu ga pyo ba de ku do goun shi daw ya bo chou poun ne thau de pat san aw twa sa chan daw lo lo myo nei ne le nyai goun shi wa တထောင်းနှားဟုတ်တယ်ကျွန်တော်အစလဲပေးတော့ကတော့ငါတော့မလို့လဲနောက်ပိုင်းအပြင်မှာတိတ်မတွေ့အောင်အားလုံးထုတ်ဖို့ကောင်းတယ်ဘောကြောင့်ကောင်းတယ်တထောင်းနှားကငါတော့နှားမွေဆက်ကူရီမှာနိုင်ငံခေါင်းဆောင်ပုံတွေရိုက်နှိပ်ထုတ်ဝေလာတာကိုကြိုဆိုပေးမယ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတိစောက်နေချိန်မှာတိုင်းနာခေါင်းဆောင်တွေရဲ့ရုပ်ပုံတွေကိုလည်းငွေဆက်ကူတွေမှာရိုက်နှိပ်ထုတ်ဝေတင်တယ
ဒီကိုနိုင်ငံတော်ရဲ့ငွေဆက်ကူတွေမှာတုံးဆွဲမယ်ဆိုလို့ရှင်ပို့ပြီးတော့ကောင်းတယ်ပေါ့တအုပ်တယောက်တည်းတုံးတာနဲ့စာလို့ရှင်တိုင်းပြည်ပြည်ကောင်းဆောင်တွေရှိခဲ့တယ်ပေါ့နော်အခုကျွန်တော်တို့ဒီပြီးခဲ့တဲ့ဒီရက်ပိုင်းလေးမှာပဲအာဇာနည်နေ့ဆိုလို့ရှင်အာဇာနည်ကောင်းဆောင်ကြီးတွေမှာဆိုလို့ရှင်တက်တည်ပဲဒါဟာအဲ့ဒီချိန်တုန်းကရှိခဲ့တဲ့အစိုးရထဲမှာဆိုလို့ရှင်တို
ဒီလိုမျိုးပုံတော့ငွေဆက်ကူတွေကိုတိုင်းပြည်ပြည်ပေါင်းဆောင်ကြီးတွေအစုံပါတဲ့ပုံ၄၅ရောက်တမ်းချောက်ရောက်ခုနှစ်ရောက်စသဖြင့်အဲ့လိုပါတဲ့ပုံမျိုးနဲ့ထုတ်တာမျိုးပို့ပြီးတော့မှကျွန်တော်တို့ရဲ့ဒီ federal ပြည်ထောင်စုတိစောက်ရေးအတွက်ကိုအထောက်အကူပို့ပြီးတော့ဖြစ်စေတယ်ပို့ချုပ်ပုံပန်900နဲ့ငွေဆက်ကူတွေကိုမြန်မာစီးပွားရေးဘဏ်ကွဲတွေနဲ့ငွေစုဘဏ်ကွဲတွေမှာလူတူဦးကိ